VNRA အနေနဲ့အလူခံကောင်းအောင်ပြည်သူတွေကိုလိန်ညာရာကတော်လိုင်းရေးကုန်တိတ်ခါမဲ့မှုဟုဆိုလိုက်တဲ့သတင်းနဲ့တင်ဆက်ပေးချင်ပါတယ်။ဒီပဲရင်မြို့ပြန်ကြကြေးရွာနဲ့ဖျားထွက်ကြေးရွာကြားစက်တင်ဘာ30ရက်မှာဖြစ်ပွားခဲ့တဲ့တိုက်ပွဲနဲ့ပတ်သက်ပြီး VNRA ရဲ့သတင်းထုတ်ပြန်ချက်မှာမြေပြင်နဲ့များစွာကွဲလွဲမှုရှိနေပြီး VNRA နဲ့ပူးပေါင်းတိုက်ခိုက်မှုလည်းမလုပ်ခဲ့သလို VNRA ကဥဆောင်နေဆိုတာလည်းမမှန်ကန်ကြောင်းရွှေဘိုခရိုင်တရင်စနစ်ရဲ့တာဝန်ခံတအူးကအတိပြုပြောဆိုပါတယ်ခက်တီတီနဲ့သူတို့ကဥဆောင်ပါတယ်ဆိုပြီးထုတ်ပြန်တာကတော့မှားတယ်သူတို့အနေနဲ့မီဒီယာပေါ်တက်ပြီးတကယ်စူးစမ်းအထောက်ခဲ့ရတဲ့ရဲဘော်တယောက်ချင်းစီရဲ့ပါဝင်မှုတွေအပေါ်ကနေအမျက်ထုတ်ခြင်းနဲ့ဒီလိုအမူအကျင့်တွေကိုပြင်ဖို့လိုတယ်နောက်ပြီးစစ်ရေးမှာပူးပေါင်းဆောင်ရွက်တယ်ဆိုတာအရက်ဝိုင်းမှာအရက်တူတောက်ကြတာမဟုတ်ဘူးအစောကတည်းကကြိုတင်ညှိနှိုင်းတာဝန်ခွဲဝေတာဝန်ကိုခြေပုံအောင်ဆောင်ရွက်ပြန်လဲသုံးသပ်ဒီလိုလုံးဝပူးပေါင်းတယ်လို့ခေါ်တာမင်းလဲပြစ်ချင်တယ်လို့ပြစ်ငါလဲပြစ်ချင်တယ်လို့ပြစ်ဆိုတာမျိုးကပူးပေါင်းဆောင်ရွက်တာမဟုတ်ဘူးအဲ့ဒီတော့သူတို့နဲ့ကျွန်တော်တို့ပူးပေါင်းတိုက်တယ်ဆိုတာကတော့မဟုတ်ဘူးလို့ရွှေဘိုခရိုင်တက်ရင်စနစ်ရဲ့တာဝန်ခံကပြောပါတယ်ဒါအပြင်တိုက်ပွဲဖြစ်ပွားတဲ့နေရာက BNRA တပ်ဖွဲ့နေရာယူထားတဲ့နေရာနဲ့မီတာ900လောက်กว่าဝေးနေပြီးကားလမ်းပေါ်မှာဘေးတိုက်နေရာယူထားတာလို့ရွှေဘိုတရင်စနစ်ရဲ့တာဝန်ခံကပြောဆိုပေမဲ့ BNRA ကတော့ BNRA လက်ဖြောက်အထုတခွဲမှာစလိုက်ပါတက်စုနဲ့ကနဦးပြစ်ခတ်မှုစတင်ခဲ့ပြီးခြေမုံရီတခွဲမှာပြစ်ကူပြစ်အားကောင်းကောင်းနဲ့ခြေမုံတိုက်ခိုက်ခဲ့ရာစက္ကစ15ဦးအထက်စီဝင်ချုပ်ပြီး10ဦးအထက်မနည်းဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်။စစ်ပစ်ချိန်ကညနေ 4:45 မိနစ်မှာကျွန်တော်တို့ကကိုနဲ့မီတာ80နဲ့တရာကြားဝန်းကျင်ရောက်မှစဖြစ်တယ်ချီမိုးရီရိုင်ဖယ်ဆိုတာမီတာတရာဝန်းကျင်ကလူကိုယ်တော်မှန်မှုတိတ်ခတ်တာဒါတောင်တေချာချင်းပြစ်မှတ်တော့အတွေ့အကြုံမရှိတဲ့ရဲဘော်တွေဆိုပိုဆိုးပေါ်စစ်တကယ်တိုက်ဖူးတဲ့လူတွေတိပါတယ်ဖြစ်တော့စက္ကစစစ်သားတွေလဲကျသွားတာတွေတွေ့ပါတယ်3-5កောင်ပေါ်သူတို့ရဲ့နောက်ခြံအဖွဲ50လောက်စုနေတဲ့ခြံထဲကိုလက်နက်ကြီးနဲ့ပစ်တာကလည်းထိနိုင်တယ်တေမတေတော့မသိဘူးအလူခံကောင်းအောင်ပြည်သူတွေကိုလိန်ညာပြီးလေကြီးမိုးကြီးလျှောက်ပြောတာလဲကိုယ်တိုင်လည်းမကြိုက်ဘူးရဲဘော်တွေကလည်းမကြိုက်ကြဘူးတော်လန်ရေးကုန်တိတ်ခါမဲ့တာပဲလို့ရွှေဘိုခရိုင်တရင်စနစ်ရဲ့တာဝန်ခံကဆိုပါတယ်ဒါအပြင်တိုက်ပွဲကိုပျောက်ကြားစနစ်နဲ့တိုက်ခိုက်ခဲ့တာဖြစ်ပြီးရွှေဘိုခရိုင်တရင်နဲ့အတူဂလုံတက်တော်ကရဲဘော်တွေရွာခံပကဖားအဖွဲ့ဇင်ရော်အဖွဲ့တို့က300ခွဲပြီးနေရာယူတိုက်ခိုက်ခဲ့ကြတာဖြစ်ပြီး BNRA ကလည်းနေရာယူထားတာတွေ့ရတဲ့အတွက်တော်လန်ရေးတပ်ဖွဲ့အချင်းချင်းမာရင်ပစ်ခတ်မှာစိုးရိမ်တာကြောင့်ချိတ်ဆက်အတိပေးခဲ့တာပဲရှိတယ်လို့သိရပါတယ်။နောက်ပြီးသူတို့သတင်းထုတ်ပြန်ချက်မှာ BNRA ကဥဆောင်တိုက်ပါတယ်ပြောတယ်။ဒါကလုံးဝမဟုတ်ဘူး။တိုက်ပွဲမှာဥဆောင်တယ်ဆိုတာဖြူဟာချတာ၊ပြစ်မိန်ပေးတာ၊စုံမိန်ပေးတာ၊နောက်ဆုံးရဲဘော်တွေရဲ့တရေးရှင်ရေးအထိအကုန်တာဝန်ယူရတာဗျ။ဒါတွေတာဝန်ယူမှဥဆောင်တယ်လို့ပြောရတာကျွန်တော်တို့အနေနဲ့ပူးတွဲတိုက်ပွဲဝင်ခဲ့တဲ့တော်လန်ရေးအဖွဲ့အစည်းတွေအများကြီးရှိပါတယ်။ကျွန်တော်တို့ကဥဆောင်ပြီးတာဝန်ယူပြီးတိုက်တာတွေရှိတယ်လို့အခြားတရင်ရဲ့ဥဆောင်မှုအောက်ကနေတိုက်ခဲ့တာတွေလည်းရှိပါတယ်။အခုကိစ္စကအဲ့ဒီလိုမဟုတ်ဘူးလေ။သူတို့လူတွေကားလမ်းပေါ်နေရာယူထားတာတောင်ကျွန်တော်ကပတ်ကြည့်ရင်သိရလို့မှားပြစ်မှာဆိုလို့ပြောခဲ့ရတာ။တကယ်ကစစ်တိုက်တာမှာကော့မန်နှစ်ခုရှိနေရင်အောင်မြင်ဖို့မဖြစ်နိုင်ဘူး။အခုကအဲ့လိုနှစ်ခုဖြစ်နေတယ်။အမိန်ပေးနှစ်ခုဖြစ်နေလို့ငါတို့တိုက်မှာမို့မင်းတို့ဆုတ်လို့လေတော်လန်ရေးသမားချင်းမပြောချင်ဘူး။ပြောလို့လည်းမသင့်တော့ဘူး။သူကသူ့ဖွဲ့စည်းနေတူလေ။ဒါကိုခက်တီတီနဲ့သူတို့ကဥဆောင်ပါတယ်ဆိုပြီးထုတ်ပြန်တာကတော့မှားတယ်သူတို့အနေနဲ့မီဒီယာပေါ်တက်ပြီးတကယ်စူးစမ်းအထောက်ခဲ့ရတဲ့ရဲဘော်တယောက်ချင်းစီရဲ့ပါဝင်မှုတွေအပေါ်ကနေအမျက်ထုတ်ခြင်းနဲ့ဒီလိုအမူအကျင့်တွေကိုပြင်ဖို့လိုတယ်နောက်ပြီးစစ်ရေးမှာပူးပေါင်းဆောင်ရွက်တယ်ဆိုတာအရက်ဝိုင်းမှာအရက်တူတောက်ကြတာမဟုတ်ဘူးအစောကတည်းကကြိုတင်ညှိနှိုင်းတာဝန်ခွဲဝေအာဝန်ကိုခြေပုံအောင်ဆောင်ရွက်ပြန်လဲသုံးသပ်ဒီလိုလုံးဝပူးပေါင်းတယ်လို့ခေါ်တာမင်းလဲပြစ်ချင်တယ်လို့ပြစ်ငါလဲပြစ်ချင်တယ်လို့ပြစ်ဆိုတာမျိုးကပူးပေါင်းဆောင်ရွက်တာမဟုတ်ဘူးအဲ့ဒီတော့သူတို့နဲ့ကျွန်တော်တို့ပူးပေါင်းတိုက်တယ်ဆိုတာကတော့မဟုတ်ဘူးရန်သူတွေရွာစီကတ်လာတော့ဆက်တနက်တွေလက်နက်ကြီးတွေနဲ့တရဆက်ပစ်ပြီးကတ်လာတာသူတို့လာတဲ့လမ်းကကျွန်တော်တို့အဖွဲ့တနေနဲ့စီကိုတက်တယ်ပဲသူတို့ဘက်ကပစ်ပေမဲ့ကျွန်တော်တို့ကကိုမန်နိုင်တဲ့အကွာအဝေးမရောက်မချင်းပြန်မပစ်ဘူးအတာဝတ်နေရတာပဲကျွန်တော်တို့ဆုတ်ပြီးတဲ့အထိစစ်ကောင်စီစစ်သားတွေကစက်တိုက်ပစ်နေတုန်းပဲကျွန်တော်တို့ကြည်လို့ရကိုရောက်ပြီးဆိုတဲ့အချိန်မှာ MAI 30 fight တက်လာတယ်ရော့ကက်တွေနဲ့၃ချိန်ဖြစ်တယ်ပြန်ကြရွာကပြည်သူအိမ်လေးလုံးပြတ်တယ်နှွားတွေတည်တာလည်းရှိတယ်အင်မတန်ချောတဲ့ခိုင်းနှွားတွေနှမျောစရာပါပြည်သူတွေနဲ့ကျွန်တော်တို့နဲ့အတူပါတဲ့ရဲဘော်တွေက BNRA ကရဲဘော်တွေကအထီးခိုင်မရှိပါဘူးဒီပဲရင်မျိုးနယ်တဲကတိုက်ပွဲအများစုကကျွန်တော်တို့နဲ့မကင်းပါဘူးကျွန်တော်တို့မှာစစ်ရေးသတင်းထုတ်ပြန်ခွင့်မရှိဘူးတင်းတင်းကြပ်ကြပ်တားမြစ်ထားတဲ့တချို့စစ်စင်ရေးတွေမဲ့တချို့လူတွေတချို့ဖွဲ့တွေကသူတို့လုပ်တယ်လို့လူနဲ့ထားထားတင်တိုင်းကျွန်တော်တို့ကဒုက္ခရောက်ကြရတယ်ဘလို့ဒုက္ခရောက်ရတယ်တော့မပြောတော့ဘူးအဲ့လိုမျိုးတွေကြောင့်မကြိုက်ဘူးဗျာ
တရင်ထုတ်ပြန်သူတွေအနေနဲ့ကိုကအဖွဲ့အစည်းကိုတာဝန်ခံထားရတာဆိုတာမမေ့စေချင်ဘူးတော်လန်ရေးလုပ်နေတာစစ်တိုက်နေတာကိုတဖွဲ့လည်းမဟုတ်ဘူးဘယ်အနေထားဆိုဘလို့ဆိုတာသိတဲ့သူတွေအများကြီးရဲဘော်တွေတာမကတော်လန်ရေးနယ်မြေကပြည်သူတွေကလည်းတိုက်ပွဲတွေရဲ့သဘောတဘာဝကိုအနည်းနဲ့အများရင်းနှီးနားလည်နေကြပြီ online အားချောင်းတာတွေကြောင့်စိတ်ဝမ်းကွဲရတာလုံခြုံရေးစီးပေါက်ရတာပြည်သူတွေထိခိုက်နစ်နာရတာတွေအများကြီးတာတကာရှိခဲ့ပြီးကိုတစ်ချက်တလွဲလုံရင်တော်လန်ရေးကိုထိခိုက်နစ်နာရတာအများကြီးပဲကိုနောက်ကရဲဘော်တွေကိုငဲ့ကြပါနာမည်ကြီးချင်ရင်ဖင်ချွတ်လန်းလျှောက်ကြမြေလက်အတန်ကတင်ထားတဲ့ဗီဒီယိုဖိုင်မှာမီတာ800လောက်ဝေးတဲ့ကားလမ်းပေါ်ကနေတဖြန်းဖြန်းလမ်းပစ်နေကြတာတွေ့ရတယ်ကျွန်တော်တို့ဆုတ်ပြီးမှပြစ်ကြတာထင်တယ်ပြည်သူပတ်စံတွေဆိုတာသတိရကြဦးပြီးတော့ကျွန်တော်တို့ကိုဒီလိုစည်ရေးဆိုင်ရာတွေမဖြေခိုင်းကြနဲ့ဗျာကျွန်တော်တို့က online ပေါ်တင်လေးမရှိဘူး interview လည်းမဖြေဘူးအခုကဒါမလွဲတာမရှောင်တာရှင်းရမှာရှိလို့ဖြေရတာ BNRA ကရဲဘော်တွေကိုလည်းအားနာတယ်သူတို့လည်းကိုရဲဘော်ရဲဘက်တွေပါပဲ